Hello မင်္ဂလာခင်ဗျာကျွန်တော်ဒီနေ့ပြပြသွားမယ့်ဥစ္စာဒီ page အကြောင်းဖြစ်ပါတယ်ဒီ page က page quality အနီရောင်ဖြစ်နေပါတယ်အဲ့ဒီအနီရောင်အစင်းအောင်ဖြစ်အောင်ဘယ်လိုပြင်သွားရမလဲဘယ်လို setup လုပ်သွားရမလဲဆိုမှဒီနေ့ဒီ video မှာအားလုံးပြောပြရှင်းပြပေးမှာဖြစ်ပါတယ်အဲ့တော့ကျွန်တော်နည်းနည်းအောက်ဆင်းသွားကြည့်မယ်ဆိုလို့ရှိရင်ဒီ page မှာ reach the engagement နဲ့အញ្ញံကိုကြားနေပါတယ်ကျွန်တော် page quality အကြောင်းအမျိုးမျိုးကြောင့်အနီရောင်ဖြစ်သွားခဲ့ပြီဆိုလို့ရှိရင်တော့ page မှာ content အသစ်တွေ blog တွေနဲ့လူအများစီကိုမရောက်ဘဲနဲ့ဒီ page မှာရှိတဲ့ follower အနေပါစီပဲရောက်တဲ့အတွက်ကြောင့်မို့ reach the engagement ကျသွားခဲ့တယ်ဖြစ်ပါတယ်တကယ်လို့ကျွန်တော် page ကဇယုံစု page ဘာညာဖြစ်တယ်ဒါမှမဟုတ်ရင်ကျွန်တော်တို့ဒီအပြင်ကြော်ညာတဲ့ page နဲ့ဘာညာရှာတယ်ဆိုလို့ရှိရင်ကျွန်တော် income ဘာညာကျသွားခဲ့တဲ့အတွက်ကြောင့်မို့ active queue set ဖို့လိုအပ်ပါတယ်ဒီ page owner ပြောတဲ့အတိုင်းပဲသူရဲ့ page quality ကျွန်တော်တစ်ချက်ယူသွားပြမယ် okay မတစ်ချက်ကြည့်မဆိုရင် page is a risk မှာ page quality အနည်းဖြစ်နေပါတယ်ဒီလိုမျိုး page quality အနည်းဖြစ်တဲ့အကြောင်းအရာဒီ page owner ဒီ page admin မသိနားမလဲပဲလေသူရဲ့ page မှာအမားတွေခဏခဏလုပ်ပြီးတော့ page quality အနည်းဖြစ်သွားခဲ့တယ်ဒီလိုအနည်းဖြစ်တဲ့အချိန်မှာဆက်လက်ပြီးမပြုတ်ပြင်မယ်နဲ့ဆက်လက်ပြီးအမားတွေလုပ်နေမှာဆိုရင် page ကဒီနားမှာ has been removed has been deleted ဆိုမှာ post တင်တဲ့အပိုင်းနဲ့ပေးတော့ခင်ဗျ message ပို့တဲ့အပိုင်းနဲ့ပေးမှာနည်းနည်းကြာပြီဆိုရင် Facebook က page က permanently delete ဖြစ်သွားနိုင်တဲ့အတွက်ကြောင့် active queue set လို့ရပါတယ်ဒီ page မှာကျွန်တော်တစ်ချက်ကြည့်မှဆိုလို့ရှိရင်ဒီမှာ copyright တွေ3ချိန်ထိတာဥစ္စာဖြစ်ပါတယ်ဒီ page မှာတင်ထားတဲ့ video တွေကသူ့ကိုယ်ပိုင် video မဟုတ်ဘဲနဲ့အခြား page အခြား internet က video download ဆွဲပြီးမှတေချာ edit မလုပ်တဲ့အတွက်ကြောင့်သူရဲ့ page မှာ copyright ထိတာဖြစ်ပါတယ်ကျွန်တော်ဒီမှာတစ်ချက်ပြပေးပါမယ်ဒီ page owner နဲ့ကျွန်တော်အားလုံးစကားပြောတယ်ပြီးလို့ရှိရင်ဒီမှာတစ်ချက်ကြည့်မှဆိုလို့ရှိရင်ဒီမှာ copyright ဆိုရင် your video ဆိုမှဒီမှာ only you can see ဆိုပြီးပြတာပေါ့ဒီမျိုး copyright ထိပြီးဆိုချက်ချင်းဖြစ်လိုက်တဲ့ပုံပြီးခေါင်းပါတယ်တချို့ဥစ္စာမှာဒီမျိုး noti မလာဘဲနဲ့သူကသူ page quality အနည်းဖြစ်တော့ခဲ့အဲ့ဒါကြောင့်ကျွန်တော်ဒီ page မှာတင်တဲ့ video ကျွန်တော်တခြား check out လုပ်ရတယ်ပြီးလို့ရှိရင်ကျွန်တော် page မှာတင်တဲ့ video ကျွန်တော် page admin page owner ကိုလည်းခဏခဏဖွင့်ကြည့်မိတယ်ခဏခဏ share လုပ်မိတယ်ဆိုလို့ရှိရင်လည်းအနေနဲ့အမြဲ page quality အနည်းဖြစ်တဲ့အတွက်ကျွန်တော်အဲ့ဒီဥစ္စာနဲ့ပတ်သက်ပြီးလုံးဝလုပ်လို့မရပါဘူးပြီးလို့ရှိရင်လည်းဒီ page owner ကျွန်တော်အားလုံးအသေးစိတ်စကားပြောပြီးနောက်ပိုင်းမှာဒီ page owner ကျွန်တော်ဒီမှာ video လေးတွေပို့ပြဖြစ်ပါတယ်ကျွန်တော်ဒီအခြားနေရာ video အခြား internet အခြား platform က video တွေ copy ကူးလာတယ် download ဆွဲလာတယ်ဆိုလို့ရှိရင်ကျွန်တော်ဘယ်လိုမျိုး edit လုပ်ပြီးတင်သွားရမလဲဆိုတော့သူဒီမှာ video အသေးစိတ်လုပ်ပြီးကျွန်တော်ပို့ပေးထားတယ် video edit လုပ်ဖို့လို့ဒီ copyright လုပ်ခဲ့အောင် editing လုပ်ဖို့လို့နဲ့ပတ်သက်ပြီးနောက်တစ်ခုကျတော့ကျွန်တော်ဒီမှာ photo editing ပေါ့နော်ဒီတချို့ဇေယျဇေဝဲသမားလဲဆိုလို့ရှိရင်တော့သူ dine လေးတင်တဲ့တက်ပုံလေးဒါမှမဟုတ်အခြား page မှာတင်တဲ့တက်ပုံလေး download ဆွဲပြီးသူတို့ page မှာတင် copyright တွေထိတယ်အနေနဲ့အမြန် page quality အနည်းအောင်ရဖြစ်တဲ့အတွက်ကြောင့်မို့အဲ့ဒီတက်ပုံ download ဆွဲလိုက်ဆိုရင်အမြန်ဆုံးနဲ့ဘယ်လို edit လုပ်ပြီးတင်သွားရမလဲဆိုပြီးကျွန်တော်ဒီမှာအားလုံး video လေးလုပ်ပြီးထားတာဥစ္စာရှိရဲဒီ page ကိုလည်းကျွန်တော်အားလုံးပြောပြလို့ရှိရင်အားလုံးနားလဲသဘောပေါက်မှာသူရဲ့ page မှာအခုဆိုလို့ရှိရင်တော့အားလုံးက content အသစ်တွေကိုသူကိုယ်တိုင်တေချာလေး edit လုပ်ပြီးတင်ထားတဲ့အတွက်ကြောင့်မို့ဒီ page မှာရှိတဲ့အမားနဲ့ပတ်သက်ပြီးအားလုံးဖြတ်ပြီးသွားတဲ့အတွက်ကြောင့်မို့ဒီ page ကိုကျွန်တော် request debut တင်ဖို့ဒီနေ့ကျွန်တော်ပြောပြပေးမှာဖြစ်ပါတယ်ကျွန်တော်တစ်ချက်ပြန် page ကိုလာပြီးကျွန်တော်ဒီနည်းနည်းပြောပြပေးပါမယ်ကျွန်တော် page မှာတင်တဲ့ video content တွေကိုကျွန်တော်တို့ကိုယ်တိုင်အခြားသော group ပေါင်းများစွာမှာခဏခဏ share လုပ်လို့ဆိုရင်လည်းအနည်းနဲ့အမြန် page ကိုအနည်းဖြစ်တယ်ပေါ့နော်အဲ့ဒီမျိုးကျွန်တော် copyright မလာဘဲနဲ့ကျွန်တော် sharing ကြောင့်ဖြစ်တယ်ဆိုလို့ရှိရင်ကျွန်တော်ဒီ copyright မလာဘဲနာမှာ page ကိုအနည်းဖြစ်မှာပေါ့နော်အဲ့လိုမျိုး sharing ကြောင့်ဖြစ်တယ်နောက်တစ်ခုကျတော့ကျွန်တော်တင်လိုက်တဲ့ video ကို page admin page owner ကိုလည်းခဏခဏဖွင့်ကြည့်တယ်ဒါမှမဟုတ် AI wifi တစ်ခုတည်းသုံးပြီးမှ AI မိသားစုတွေခဏခဏဖွင့်ကြည့်ရဆိုလို့ရှိရင်လည်းကိုယ့်အကို view တိုးအောင်လုပ်တယ်ဆိုမှ engagement တိုးအောင်လုပ်တယ်ဆိုမှ Facebook team ကနေပထမ step reach တွေပဲချမှာ page quality အနည်းလုပ်ပေးပါတယ်အဲ့ဒီဥစ္စာနဲ့ပတ်သက်ပြီးလုံးဝလုပ်လို့မရပါဘူးတချို့ကြရှိရကျွန်တော် video ကြည့်ရလူတွေ page admin page owner နဲ့လုံးဝ sharing မလုပ်ဘဲနဲ့အခြားသော fake ID တီးတန်းတစ်ခုလုံးမှာဒီ page မှာတင်တဲ့ content တွေများအခြား group ပေါင်းများစွာ sharing လုပ်တဲ့အဲ့ဒီ ID တစ်ခုထဲနဲ့ပဲဒီ page မှာတင်ထားတဲ့ content တွေများ group ပေါင်းများစွာမှာ tag ကတက်လက် sharing လုပ်လို့ရှိရင်လည်း Facebook တင်မှကြည့်လို့ရှိရင်မျိုးတောင်းနဲ့လုပ်တဲ့ဆိုမှ page quality အနည်းဖြစ်သွားခဲ့တယ် permanently ဖြစ်သွားခဲ့တဲ့အတွက်ကြောင့် active queue site ဖို့လိုအပ်ပါတယ်ကျွန်တော် sharing လုပ်လို့ရှိရင် page အတွက်က page quality အနည်းလေးဖြစ်တဲ့ retention နဲ့ကျသွားခဲ့တဲ့အတွက်ကြောင့်ကျွန်တော် sharing လုပ်တော့အကောင်းဆုံးဖြစ်ပါတယ်တကယ်လို့ကျွန်တော်တို့ page မှာ sharing မလုပ်ဘဲနဲ့ content တွေနည်းစနစ်ကျမှန်ကန်ပုံမှန်လေးတင်ပြီးသွားမယ်ဆိုလို့ရှိရင်ကျွန်တော် page မှာတင်လာတဲ့ content က boost လုပ်ရမလို့ပဲနဲ့ Facebook ဘက်ကနဲ့ automatic လူတွေစီကိုရောက်အောင်ပို့ပေးရဖြစ်ပါတယ်တကယ်လို့ sharing လုပ်မယ်ဆိုရင်အဲ့ဒီ option ပိုင်းအားလုံးပိတ်သွားခဲ့တဲ့အတွက်ကြောင့်ဇေယျစေဝတ်သမားတွေကျွန်တော်ဒီ online income လုပ်တဲ့လူတွေအဲ့ဒီဥစ္စာနဲ့ပတ်သက်ပြီးလုံးဝရှောင်ကျဉ်သွားပေးပါလို့ကျွန်တော်ပြောချင်ပါ Okay ဒီဗီဒီယိုမှာကျွန်တော်အားလုံးတေချာလေး setup လုပ်ထားပြီးတဲ့အတွက်ကြောင့်ကျွန်တော် affiliate တင်ဖို့ဒီနေ့ကျွန်တော်ပြောပြပေးမယ်ပြီးလို့ရှိရင်ကျွန်တော်ဒီနေ့တစ်ခုကျွန်တော်ပြောချင်တာဆိုဥစ္စာပြီးလို့ရှိရင်ကျွန်တော်ဒီနေ့တစ်ခုပြောမယ်ဒီ page မှာရှိတဲ့အမားနဲ့ပတ်သက်ပြီးအားလုံးရှောင်ကျဉ်သွားခဲ့ပြီဆိုလို့ရှိရင်ဒီ page မှာကျွန်တော်ဒီမှာ manage admin ဆိုပြီးရှိရမှာနော်
ဒီ page မှာခါတိုင်းအလုပ်လုပ်တဲ့ခါတိုင်း post တင်တဲ့ admin ကနဲ့ post မတင်မဲ့နဲ့ admin အသစ်ခန့်ပြီးမှဒီ page မှာ content အသစ်ပါညာတင်သွားရမယ်ဒီ page မှာခါတိုင်းတင်တဲ့ admin ဒီ page ကနေခဏ remote လုပ်ပြီးမှ admin အသစ်နဲ့ဒီ page မှာအလုပ်လုပ်ပြီးတောင်းမယ်ဆိုလို့ရှိရင်တော့ reach တွေပါလည်းပြန်ပြီးကောင်းလာမယ်ပြီးလို့ရှိရင် page quality လည်းတိတ်မကြခင်မှာပြန်မစိမ်းလာမှာပေါ့နော်ကျွန်တော်ဒီနေ့တစ်ခုပြောချင်တာနောက်တစ်ခုကျတော့ကျွန်တော်ဒီစာသားတွေတင်တဲ့ခါမှာဆိုလို့ရှိရင်ထားလိုက်ပါတော့အခြားကျွန်တော်ဒီကြော်ညာစာသားတွေဖြစ်စေဒါမှမဟုတ်ရင်အခြား page အခြား internet တစ်ခုခုမှာတင်ထားတဲ့စာသားတွေကျွန်တော်ဒီမျိုး copy ကူးပြီးမှကျွန်တော် page မှာလာပြီးတင်လို့မရပါဘူးတချို့ကြောင့်ရှိရဲ့ page မှာတင်ပြီးတော့စာသားတွေ copy ကူးပြီးမှနောက်ထပ်တစ်ခေါက်ပြန် page မှာတင်မယ်ဆိုရင်အဲ့ဒါလည်း reuse content ဖြစ်တယ်ကြာလာလို့ရှိရင်တော့ဒီ page မှာ limited origin of content လာမယ်ထက်ကတလဲလဲနောက်ထပ်အဲ့လိုမျိုး copy ကူးပြီးတင်မယ်ဆိုရင် page quality အနည်းငယ်ဖြစ်မယ် partner mention အနည်းငယ်ဖြစ်တယ်တော့ကျွန်တော်အဲ့ဒီ option နဲ့ပတ်သက်ပြီးလုံးဝလုံးလို့မရပါဘူးတကယ်လို့ page admin တယောက်ထဲနဲ့ page နှစ်ခုသုံးခုကင်နေကျွန်တော်စာသားတွေခဏခဏရေးဖို့ပြင်းနေဆိုလို့ရှိရင်တော့ကျွန်တော်ဒီလိုမျိုး note ထဲမှာကျွန်တော်ကိုယ်အိမ်ဆိုရေးထက်တော့ပါဒီလိုမျိုးရေးထက်ပြီးတဲ့စာသားတွေကျွန်တော် page တိုင်းမှာကျွန်တော်ဒီလိုမျိုး copy ကူးမှတင်တော်လိုက်ရတယ်အဲ့ဒါကျွန်တော်ဘာမှမဖြစ်ဘူးကျွန်တော် note ထဲနဲ့ copy ကူးပြီးတင်တော့တယ် page ထဲကနေပဲ copy ကူးပြီးအခြား page တစ်ခုမှတော့ပြီးတင်လို့ဆိုရင် reuse content ဖြစ်တဲ့အဲ့ဒီဥစ္စာလေးတစ်ချက်သတိထားပေးဖို့လိုအပ်ပါတယ်နောက်တစ်ခုကျတော့ကျွန်တော် page မှာ link တွေပါတင်တဲ့ခါမှာဆိုလို့ရှိရင်ဒီ Facebook နဲ့ဆက်ဆက်မှုရှိတဲ့ link တွေကျွန်တော်လုံးဝတင်လို့မရပါဘူးအခြား page က link အခြား Facebook account link ဒါမှမဟုတ်အခြား Facebook အခြား page မှာတင်ထားတဲ့ content ရဲ့ link တွေကိုလာပြီးချမယ်ဆိုလို့ရှိရင်လည်းအနည်းနဲ့အညာ page quality အနည်းငယ်ဖြစ်တဲ့ effect ဖြစ်တဲ့ rules တွေပဲကြားတယ်ပေါ့နော်ကျွန်တော်ဒီ link တွေပါတင်ချင်တယ်ဆိုလို့ရှိရင်ကျွန်တော်ဒီ Telegram link တင်လို့ရတယ်ပြီးလို့ရှိရင်ကျွန်တော်ဒီYouTube channel link ဘာညာတင်လို့ရတယ် Facebook နဲ့ system ရှိတဲ့ link ကျွန်တော်တင်လို့မရပါဘူး Instagram ဆိုလဲကျွန်တော် Facebook နဲ့ system ရှိတယ်ကျွန်တော် AOS နဲ့ပတ်သက်ပြီးလုံးဝတင်လို့မရအခုနောက်ပိုင်းကျတော့ဒီ Facebook page နဲ့ပတ်သက်ပြီး policy အရင်မြင့်တက်လာတဲ့အတွက်ကျွန်တော်အထူး queue site ဖို့လိုရပါတယ်ကျွန်တော်ဒီ page မှာအားလုံးလောက်ထားတဲ့ရှိတဲ့အတွက်ကျွန်တော်ဒီ page ကျွန်တော် request debut တင်ဖို့ဒီနေ့အဓိကထားပြီးကျွန်တော်ပြပြပေးမှာဖြစ်ပါတယ်အဲ့အတွက်ကျွန်တော်ဒီမှာ tab အသစ်ကျွန်တော်တစ်ချိန်ပြပြမယ်ကျွန်တော် page quality အကြောင်းရင်းအမျိုးမျိုး sharing ကြောင့်ပဲဖြစ်စေ copy ကြောင့်ပဲဖြစ်စေအနည်းအဖြစ်တော့ခဲ့ပြီဆိုကျွန်တော်ဒီနေရာနဲ့မဖြစ်မနေကျွန်တော် affiliate topic တင်မှာအတွက်ကျွန်တော်ဒီကိုနည်းနည်းအောက်ဆင်းတော့မယ်နည်းနည်းအောက်ဆင်းတော့ပြီးတော့ကျွန်တော်ဒီမှာဆိုရင်ခါတိုင်းနဲ့ကျွန်တော်ပြောတဲ့ delete all your posts ပြီးရှိရကျွန်တော် page မှာကျွန်တော်ကိုယ်ကလည်းဘယ်နာမှ copy content တင်ထားမိတယ်ဘယ်နာမှအမားလုပ်ထားမိတယ်ကိုယ်တိလို့ရှိရင်တော့အဲ့ဒီအမားတွေကိုကိုယ်တော့ဖြတ်ပြီးမှ request view တော့ပြီးတင်လို့ရတယ်တကယ်လို့ကျွန်တော်တို့ကဘယ်နေရာ sharing လုပ်မိထားတယ်ဘယ်နေရာအမားလုပ်မိထားကျွန်တော်ကိုယ်တိုင်မသိဘူးဆိုလို့ရှိရင်တော့ဒီ page မှာတင်ထားတဲ့ video content အားလုံးဖြတ်ပြီးမှဒီ page မှာ content အသစ်တွေ50ပို့တင်ပြီးမှတစ်ပတ်နှစ်ပတ်ပြည့်မှအဲ့ဒါမှကျွန်တော် request review တော့ပြီးတင်လို့ရပါတယ်တကယ်လို့ကျွန်တော် page မှာအမရှိနေတဲ့ကျွန်တော် request review ဘလောက်ပဲတွားတင်ကျွန်တော် page ကိုလေးပြန်ပြီးမစိမ့်တာဘူးထပ်ပြီးမှ store တော့ဝင်နိုင်တဲ့အတွက်ကျွန်တော်ဒီနေရာမှာတစ်ချက်သတိထားဖို့လိုအပ်ပါတယ်ကျွန်တော် case မှာကျွန်တော်အားလုံး ready လုပ်ထားပြီးသားရှိတဲ့အတွက်ကျွန်တော်ဒီဥစ္စာတစ်ချက်နှိပ်သွားလိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်တစ်ချက်ဒီဥစ္စာတစ်ချက်နေပြီးကျွန်တော်ဒီ page ကိုရွေးပြီးတော့မယ်ပြီးလို့ရှိရင်ကျွန်တော် affiliate တင်မဲ့စာသားကျွန်တော်ရေးပြီးထည့်တော့ရမယ်အဲ့အတွက်ကျွန်တော်ဒီမှာဆိုရေးထားပြီးသားအစနစ်ရှိတယ်ကျွန်တော်ဒီနေရာမှာဆိုလို့ရှိရင်တော့နည်းနည်းလေး edit လုပ်ပြီးထည့်တော့ရမှာပေါ့ကျွန်တော် page URL link ထည့်ရမယ်အတွက်ကျွန်တော်ဒီ page URL link ကျွန်တော် copy ကူးကျွန်တော်ဒီနေ့တစ်ချက်ထည့်လိုက်ပါမယ်ကျွန်တော်ဒီ affiliate တင်တဲ့အခါမှာလဲကျွန်တော်ဒီ affiliate တင်တဲ့ admin account ကကျွန်တော် ID အောင်ထားပြီးတဲ့ account ဖြစ်ရမယ်အဲ့ဒါမှလည်းကျွန်တော်ထိရမှုရှိတယ်တကယ်လို့ကျွန်တော်ရိုးရိုး account နဲ့တွားပြီးတင်လို့မရဘူး ID တင်ပြီးတဲ့ approve အစိမ်းအောင်ပြမှလည်းကျွန်တော် request review တွားပြီးတင်လို့ရပါတယ် okay ကျွန်တော် case မှာကျွန်တော်ဒီမှာနာမည်တစ်ချက်မားနေပါတော့ကျွန်တော်ဒီနာမည်ကျွန်တော်တစ်ချက်ချင်းလိုက်မယ် okay အားလုံး right ဖြစ်တော့အခုကျွန်တော်ဒီ affiliate တင်မဲ့ admin နာမည်ကျွန်တော်ဒီ admin နာမည်နဲ့တင်မဲ့အတွက်ကျွန်တော်ဒီဆက်လက်ကျွန်တော်တစ်ချက် copy ကူးလိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်အခုနဲ့နေရာတစ်ချက်ပြန်လာမယ်ပြီးရင်ကျွန်တော်ဒီမှာ page လုပ်ပြီးမှကျွန်တော်ဒီကနေ request view တော့ပြီးတင်ရပါတယ်ဒီလိုဆိုကျွန်တော်တစ်ချက်နေလိုက်ပြီဆိုလို့ရှိရင်ဒီမှာ from submit successfully ဆိုတာ Facebook team review တဲ့ကို 100% ရတော့ခဲ့ပြီ okay ကျွန်တော်ဒီ step တော့ page quality အညာဖြစ်တော့ကျွန်တော်ဒီ step ကကျွန်တော်ပို့လို့ပြတော့ခဲ့ပြီနောက်တဲ့ step တစ်ခုကျတော့ကျွန်တော်ဒီ page quality မှာကျွန်တော်ဒီမျိုး copyright လေးလာထားတဲ့အတွက်ကျွန်တော် complete standard violation ဆိုတော့ကျွန်တော် third party ခွင့်ပြုချက်မရှိဘဲသူတို့ content ယူပြီးတင်တဲ့အတွက်ကျွန်တော်ဒီပုံစံလာတာပေါ့နော်ဒီမှာဆိုရင် copyright 3ချိန်ထိထားတဲ့အတွက်ကျွန်တော် copyright affiliate topic တင်ရမှာအဲ့အတွက်ကျွန်တော်ဒီမှာဖွင့်ထားပြီးရှိရပါကျွန်တော်ဒီမှာဆို how do I affiliate the remove of content ပေါ့ကျွန်တော်ဒီ content ကို Facebook တင် copyright ထိပြီး remove လုပ်တဲ့ဥစ္စာကျွန်တော်ဘယ်လိုမျိုး request ပြီးအတနာခံရမယ်ဆိုတဲ့စာသားရှိရဒီစာသားအလုံးဖတ်သွားပြီးကျွန်တော်ဒီ from ကိုနှိပ်ပြီးသွားရပါမယ်ပြီးလို့ရှိရင်ဒီမှာ copyright affiliate from လို့ရှိရဒါလေးကျွန်တော်တစ်ချက်နှိပ်သွားမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ page နာမည်ထည့်သွားမယ်အတွက်ကျွန်တော်သူရဲ့ page home ကိုတစ်ချက်ပြန်လာမယ်
ကျွန်တော်ဒီ page နာမည်ရေးတဲ့ခါမှာစာလုံးအတိအကျကျွန်တော်မာလို့မရပါဘူးကျွန်တော်ဒီဥစ္စာမှာရှိတဲ့အတိုင်းကျွန်တော်ထည့်တော့ရပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဆိုရင် email တစ်ခုထည့်ရမယ်ကျွန်တော်လက်ရှိဒီ email သုံးတဲ့ကျွန်တော်ဒီ email ထည့်တယ်ပြီးလို့ရှိရင်ကျွန်တော်ဒီ email လေးချိန်ပြီးမှကျွန်တော်ဒီမှာလည်း page ရဲ့ URL လေးကိုကျွန်တော်တစ်ချက်ပြန် copy ကူပြီးထည့်ရမယ်ကျွန်တော် page တစ်ခုလုပ်ပြီးဆိုရင်ကျွန်တော်ဒီမှာဆို username တစ်ခုထည့်ထားရတယ်အဲ့ဒါမှပို့ပြီး right ဖြစ်တယ်ပေါ့နော်ဒါပေမဲ့ဒီ page online ကျွန်တော်ဒီဥစ္စာလေးစကားတွေပြောရအောင်မယ်ပြီးကြတော့တစ်ချက် page လုပ်မယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဆိုရင် affiliate မှာစာသားကျွန်တော်တစ်ချက်ထည့်တော့ရမယ်အဲ့ဒီစာသားကျွန်တော်တို့အခုနတင်တဲ့စာသားထည့်လို့မရဘူးကျွန်တော်ဒီစာသားကျွန်တော်ထည့်ပြီးတော့ရမှာပေါ့ကျွန်တော်ဒီမှာဆိုရင်ကောင်းကောင်းလေး explain လုပ်ပြီးတော့ရမယ်ဒီနေ့မှာကျတော့ဒီ copyright affiliate ပို့တဲ့အခါမှာကျွန်တော်ဒီမှာဆိုလို့ရှိရင်တော့ that was the first and original ကျွန်တော် and original content team ရဲ့အတွက် issue ဖြစ်သွားခဲ့တယ်ပြီးလို့ရှိရင်အဲ့ဒီ and original ပတ်သက်ပြီးအားလုံးကျွန်တော်ဖြတ်ပြီး duplicate content reuse content repurpose content နဲ့ပတ်သက်ပြီးအားလုံးဖြတ်မှာကျွန်တော် own image own video ပဲကျွန်တော်ကိုယ်ပိုင်မွေးလောက်ထားတဲ့ဥစ္စာပဲတင်ထားဆိုဥစ္စာပတ်သက်ပြီးပြောပြရှင်းပြတာဥစ္စာရှိရပြီးရင်ကျွန်တော်ဒီမှာတစ်ချက် link လေးကျွန်တော်တစ်ချက် page လုပ်ပြီးသွားရပါမယ်အဲ့အတွက်ကျွန်တော်ဒီမှာဒီ link ကိုတစ်ချက် copy ကူးမယ်ပြီးရင်ဒီမှာ page လုပ်ပြီးထည့်သွားမယ်တချို့ချက်ရှိရကျွန်တော်လုပ်ပြတဲ့အတိုင်းသူတို့တေချာလေးလုပ်ပါတယ်ဒါပေမဲ့ပြန်ပြီးမကောင်းလာဘူးပြောတယ်ဒါပေမဲ့သူတို့ page ကိုကျွန်တော်ပြန်တစ်ချက် check up လုပ်ကြည့်တဲ့အခါမှာသူတို့ page အမားတွေထက်ကတလဲလဲအမားရှိအဲ့လိုအမားတွေရှိနေတဲ့ကျွန်တော်ဘယ်လောက်ပဲ request ပြုတော့ပြီးတင်နေမရပါဘူးခင်ဗျာနော်ဒီကျွန်တော်ရဲ့ဒီ private group မှာတင်တဲ့ join လုပ်ထားလို့ဆိုအားလုံးနားလည်သဘောပေါက်မှာသူတို့ဆိုကျွန်တော်တေချာလေး spin လုပ်ပြီးကျွန်တော်ပြောပြရှင်းပြပေးတယ်ပေါ့နော်ပြီးလို့ရှိရင်ကျွန်တော်ဒီမှာ screenshot တစ်ခုထည့်ရမယ်အတွက်ကျွန်တော်ဒီ page quality အညာဖြစ်တဲ့ဆိုကျွန်တော် access ဆွဲလိုက်ပါမယ်ကျွန်တော်တစ်ချက်လောက် snap tool နာမည်လည်းကျန်ကြပဲဂွေးတူတဲ့လူကြိုက်များပါတယ် okay ပြီးလို့ရှိရင်ကျွန်တော်ခုနကနေတစ်ချက်ပြန်လာပြီးမှဒီမှာအခုနကျွန်တော် screenshot ထည့်မယ်ပြီးလို့ရှိရင်ကျွန်တော်တစ်ချက်အမှတ်လေးချစ်ပြီးမှကျွန်တော်ဒီမှာဆိုလို့ရှိရင်ကျွန်တော်နာမည်ထည့်သွားရတာပေါ့နော်အဲ့တော့ကျွန်တော်ဒီဥစ္စာလေးကိုတစ်ချက် copy ပူလိုက်မယ်ပြီးရင်ဒါကြောင့်ကျွန်တော်ဒီ sign ထိုးခိုင်းနေဖြစ်တယ်ပေါ့နော်တချို့ကြဒီညာခြံပြီးတော့ကျွန်တော်ခြံပြီးတော့လို့မရဘူးဒီပုံစံအတိုင်းထည့်ပြီးမှ send ဆိုတာပို့ရပါမယ် okay ကျွန်တော်ပို့လို့ပြီးတော့ခဲ့ပြီးတော့ကျွန်တော်ဒီမှာ from smith successfully ဖြစ်တော့ခဲ့ပြီးတော့ကျွန်တော်ဒီဥစ္စာ okay ကျွန်တော်တစ်ချက်နေလိုက်ပါမယ်ဒီပုံစံဖြစ်ပြီးတော့ခဏဆော့မယ်ဒီပုံစံဖြစ်မှတဲ့အခြား step ကိုကျွန်တော်ပြောလို့ရမယ် okay ကျွန်တော်ဒီ step ကိုအားလုံးပြီးတော့ခဲ့ပြီးဆိုနောက်ထပ်တင်နေတဲ့ affiliate တော့ပြီးတင်ရမယ်ဒီ page ကိုကျွန်တော်အားလုံး check out လုပ်ကြည့်ချင်မှာဒီ page မှာ partner promotion ဖက်မှာ issue ဖြစ်တဲ့အတွက်ကျွန်တော်ဒီနဲ့တစ်ချက်လာပြီးမှ request review တော့ပြီးတင်ရမယ်ကျွန်တော်ဒီမှာတစ်ချက်လာပြီးဆိုဒီပုံစံလာမယ်ဒီပုံစံလာပြီးဆိုကျွန်တော်ဒီဥစ္စာတစ်ချက်နေပြီးတော့မယ်ပြီးလို့ရှိရင်ဒီ step မှာလည်းကျွန်တော်ဒီ page ကိုပဲရွေးပြီးသွားရပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီနေရာမှာလည်းအခုနစာသားတစ်ခုကျွန်တော်ပြန်ပြီးမှ copy ကူးပြီးမှထည့်ပြီးမှ request review တော့ပြီးတင်ရပါမယ်ခင်ဗျ okay ဒါကြတော့ဒီ page quality အပိုင်းနဲ့ပတ်သက်လုံးဝ complete ကျွန်တော်ဒီ request review တော့ပြီးတင်လို့ပြီးတော့ခဲ့ပါပြီ okay ကျွန်တော်ဒီ step ပြီးတော့ခဲ့ပြီဆိုလို့ရှိရင်ကျွန်တော်ဒီ page ရဲ့ကျွန်တော်ဒီ Kda Studio ကျွန်တော်ရှင်းနေပြီးသွားမယ် okay ဒီနေရာလာမယ်ဒီနေရာလာပြီဆိုကျွန်တော်ဒီမှာဆို home ဝင်နေပြီးမှကျွန်တော်ဒီ publishing tool လို့နေလို့ရှိရင်ဒီ page မှာတင်ထားတဲ့ content တွေအားလုံးဒီမှာပေါ်တယ်တကယ်လို့ကျွန်တော်တို့ဒီ end on content တင်ထားတယ်ဒါမှမဟုတ်ကျွန်တော်ဒီ sharing မှာလောက်ထားဆိုကျွန်တော် sharing ဆိုဒီနေရာအားလုံးပေါ်မယ်ပြီးလို့ရှိရင်ကျွန်တော်ဒီကနေအမှတ်လေးတွေဒီလိုမျိုးအမှတ်လေးချစ်ပြီးမှကျွန်တော်ဒီ page ကိုတင်ထားတဲ့ content တွေကျွန်တော် delete လုပ်ပြီးတော့လို့ရတယ်ဒီလိုလေးနေပြီးမှ delete တော့ပြီးလုပ်လို့ရတယ်ဒါပေမဲ့ကျွန်တော်ဒီ page မှာအားလုံး clear ရေးလုပ်ထားတဲ့အတွက်ကျွန်တော်ဒါကြောင့်ကျွန်တော်ရှင်းပြပေးရဖြစ်ပါနော်ပြီးလို့ရှိရင်ကျွန်တော်နည်းနည်းအောင်စဉ်းစားမှာ okay ကျွန်တော်ဒီမှာ moderation ကိုတစ်ချက်နေလိုက်ပြီးဆိုဒီမှာ moderation issue ဆိုပြီးပြတယ်အဲ့တော့ကျွန်တော် C detail နေပြီးတော့လို့ရတယ်ဒါပေမဲ့ပို့ပြီးမတီးကြအောင်ကျွန်တော်ဒီမှာ policy issue နေပြီးတော့လိုက်ပါမယ်ကျွန်တော်ဒီမှာတစ်ချက်ကြည့်မှဆိုလို့ရှိရင် community standard ဆိုတော့ကျွန်တော်အခုနပြောတဲ့အတိုင်းပဲကိုယ်ပိုင်ဗီဒီယိုမဟုတ်ဘဲနဲ့ third party ခွင့်ပြုမရှိဘဲနဲ့အခြားလူရဲ့ content ကိုတေချာလေး edit မလုပ်ဘဲတင်တဲ့အတွက်ကျွန်တော်ဖြစ်တော့ခဲ့တယ်ပြီးလို့ရှိရင်ကျွန်တော် limited original content ဆိုတော့စာထိုးနည်း၎င်းပါပဲ share content that was an original content reuse content repurpose content ဆိုမှသူကအားလုံးပြောထားပါတော့ကျွန်တော်ဒီအခုနကျွန်တော်ရှင်းပြတဲ့အတိုင်းပဲကျွန်တော်ဒီ share နဲ့ပတ်သက်ဘာမှလုပ်လို့မရဘူး an original ဆိုတော့စာ reuse content ဆိုတော့ကျွန်တော်ဒီသူများတင်ပြီးသားတက်ပုံသူများတင်ပြီးသားတဲ့ content ကိုကျွန်တော် download ဆွဲပြီးစာသားတွေ copy ပြီးကျွန်တော် page မှာလုံးဝတင်လို့မရပါဘူးနောက်တစ်ခုကျတော့ကျွန်တော်ဒီမှာဆိုလို့ရှိရင်
Facebook team ပဲခြားတာကျွန်တော် limit add value ဆိုပြီးကျွန်တော်ပြောတာ value ဆိုတော့ကျွန်တော်ပြောပြမယ်သူများရဲ့ video ကျွန်တော် download ဆွဲပြီးမှ editing တခြားလုပ်ပြီးသွားမယ်ဆိုရင်အဲ့ဒါ value add လုပ်ပြီးသွားတာဆိုကျွန်တော်ရတယ်တချို့ကျတော့အဲ့ဒီ video download ဆွဲလိုက်မှာအဲ့မှာပါတဲ့အတန်ဖြောက်မှာ voice over လုပ်ပြီးသွားတယ်ကျွန်တော်တို့အတန်သွင်းပြီးသွားမယ်ဆိုရင်အဲ့ဒါလည်း 100% copy လုပ်ခင်ဘာလို့ကျွန်တော်တို့ကိုယ်တိုင် creativity လုပ်တဲ့အတွက်ကျွန်တော်အဲ့အဆင်ပြေတယ်ပေါ့နော် tab ပုံဆိုရင်အခုနကကျွန်တော်ပြောတဲ့ download ဆွဲလိုက်တဲ့ tab ပုံအယောင်လေးပြောင်းပြီးမှအယောင်ဆိုနက်နက်လေးအယောင်ပြောင်းပြီးမှအဲ့ဒီ tab ပုံပေါ်ကျွန်တော် page name ဖြစ် page logo ဖြစ်ဖြစ်တင်တော့မယ်အဲ့ဒီ tab ပုံ crop လုပ်ပြီးမှ page name page logo တခုရေးထည့်ပြီးတင်မှဆိုရင်100% copy လုပ်ခင်ပါတယ်နော် okay ကျွန်တော်ဒီဥစ္စာနဲ့ပတ်သက်ကျွန်တော်ရှင်းပြမယ်ဆိုရင်ဗီဒီယိုအရင်ရှင်းတော့ခင်ဗျအတွက်ကျွန်တော်ဒီမှာ request တက်ပြီးကျွန်တော်တစ်ချက်နေလိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်တစ်ချက်အမှတ်ချပြီးမှ request တက်ပြီးနေလိုက်ပါမယ်ခဏလေးဆက်မှာ process မှာဖြစ်နေပါတော့ကျွန်တော်စာ internet နေပြမှုဖြစ်နေညနေပိုင်းကျတော့တကယ်လို့လူချင်းမင်းတို့ဒီဥစ္စာနဲ့ပတ်သက်ပြီး online သင်တန်းတက်ချင်တဲ့ဘာညာဆိုလို့ရှိရင်ကျွန်တော်သင်တန်းကြီး2000ကျပ်ဖြစ်တဲ့ live time အတွက်ကျွန်တော်တို့ private group မှာ video recording လုံးဝအသေးစိတ်လုပ်ပြီးကျွန်တော်တင်ကြပြဖြစ်တဲ့အဲ့ဒီ video recording မှာကျွန်တော်ဒီ issue ဖြစ်လာရတဲ့ issue နဲ့ပတ်သက်တွဲရဲ့ link တွေတွဲရဲ့ affiliate တွေမှာစာသားလေးအားလုံးအစင်းလေးလုပ်ပြီး detail လုပ်ပြီးထားပြီးအတွက်ကျွန်တော်အရင်ကအဆင်ပြေပါတယ်တကယ်တက်ရောက်မယ်ဆိုလို့ရှိရင်တော့သင်တန်းကြီးက live time အတွက်2000ကျပ်ပဲဖြစ်ပါတယ် okay ကျွန်တော်ဒီမှာ request တွေပြင်လို့ပြီးတော့ကျွန်တော်ဒီဥစ္စာ close နေပြင်ဒီဥစ္စာ main လေးဖြစ်တော့ခဲ့ရင် okay ဒီလိုမျိုးကျွန်တော် request တွေတင်လို့ပြီးတော့ခဲ့ပြီဆိုလို့ရှိရင်ဒီ page မှာ80ပြီးအမားလို့ပြီးမှလုံးဝတော့လို့မရဘူးဒီ page မှာလုံးဝ content လေးတွေ original content လေးတွေတကယ်တမ်း copy ဆိုရင်လည်းတခြားလေး edit လုပ်မတင်တော့ရမယ်ဒါပေမဲ့ဒီ page အောင်တာကျွန်တော်အားလုံးပြောပြရှင်းပြထားတယ်ကျွန်တော်ဒီ page အောင်အားလုံးနားလည်သဘောပေါက်ထားတဲ့အတွက်ကြောင့်မို့ဒီ page အောင် I hope ကျွန်တော်ပြောတဲ့အတိုင်းလုပ်မလို့ကျွန်တော်ယုံကြည်ပါတယ်ရှေ့ဆက်ပြီးအမားမလို့တော့ဘူးပါညာပေါ့နော် okay ဒီနေ့ဒီမှာဒီလောက်ပဲအားလုံးကျွန်တော်ကြည့်စစ်တင်ပါတယ်အားလုံးနားလည်သဘောပေါက်မလို့ကျွန်တော်ထင်ပါတယ်